Wow. ဒီနေ့စားဖို့တောက်ဖို့ဖန်ပြီးမှာကတော့ထောင်းစားမှာဖြစ်ပါတယ်ထောင်းစားဖို့ကတော့ကြက်ချက်တော့လုံးဝရှယ်ကယ်ကြီးရေဗျာရှိုးပါအောင်ကဲရှိုးဗျာဒီမှာကြက်ချက်တော့ပါကြက်ချက်တော့ကဲမုတ်ဖက်ကဲပေါင်းဆက်ဖန်ပြီးတော့ထောင်းစားမှာဖြစ်ပါတယ်ကြက်ချက်တော့ကလည်းမတင်းဗျာဒီရှိမှာလဲပါဝင်ပစ္စည်းတွေကတော့အာ ready ဖြစ်သွားပြီကဲကျွန်တော်စပြီးတော့ထောင်းဖို့ပဲကြံပါတော့လေနန်းနမင်းကိုအမြစ်ကိုဗမာလိုလက်နဲ့ဖယ်ပြီးသွားရင်ထည့်လိုက်မယ်ကျွတ်မီလေးပါထဲပါကဲဒါတော့ဗမာပဲဒီပါဆက်လာပါပဲဒီရတော့ပဲဒီပဲပေါ့နော်ကြီးနေရမလို့ပါဘူးကျွန်တော်ထောင်းနဲ့ဆိုင်ပါကဲချင်းညင်ဒီပါဆိုကျွန်တော်ဒီလိုအနေထားဆိုင်လေးကြိုက်တယ်ကဲဒါတော့မြန်မာမကြီးရေပါဒီပါခင်ဗျာထင်းရည်လေးပါချက်ပထမကျွန်တော်ဒါအယိုးထုတ်တိုက်သေးဆိုတော့အယိုးထုတ်တာပုံမကျလို့ဗျာဆိုတော့ယူမထုတ်တော့ဒီတိုင်းရဲစားလို့ကောင်းတာပဲချင်းတော့တင်နေနေလေးတော့စိတ်ရှည်သီးခံเอ้ตั่วจ่ายง่ะโอเคจนเราณีชาก็รอดีโลဖြစ်သွားပြီဆိုတော့ကျွန်တော်နီလန်းတက်ရှာมาရတော့မယ်နီလန်းတက်မရှာခင်ဘာလုပ်မလဲဆိုတော့ကျွန်တော်တမန်ရည်လေးညှင်မယ်ပေါ်ကနေโอเคတမန်ရည်လေးဗျာโอเคဒါတော့ညှစ်ပါညှစ်ကြိုက်လို့ပါစင်မီတို့ထည့်လိုက်တယ်ကွာ။ဒါမျိုးလေး။ဘာညာ။ဟိုဆက်ဆက်ဒီဆက်ဆက်ပေါ့နော်။ကဲဒါတော့ကျွန်တော်ငွေလေးမုတ်လေးထည့်လိုက်ပါမယ那那沒有啊個雞也擺沒通了爸媽都累捏呗喔呀捏沒到誒就弄那那色色捏來吧沒哇秀吧喔呀ဒီမှာတော့啊借借老頭嘛မုတ်ဖက်နဲ့ပေါ့နော်လုံးဝဆက်ဆက်လေးထိထိမိမိလေးထောင်းထားတယ်ဒါပေမဲ့မှတော့ဝက်ကြွလေးပါပါတယ်ကဲဘေးမှာတော့တိုးစရာအစုံနဲ့ယူနီဂျန်နဲ့ဗျာကျင်းလာပြီကဲစားကြပါအောင်ခင်ဗျာစားကြပါဦးစကျွန်တော်ဆွဲမယ်ဗျာကြိုက်ကြလားမသိဘူးဟမ်အစုံပဲဗျာမြင့်တွေပါရေးပါရေးပေါ့နော်ဘိုးကနန်းနန်းမင်းလေးအုပ်လိုက်တော့အာလုံးဝရှယ်ရှယ်ဖြစ်သွားတယ်ကဆေးပြီးသွားရင်နော်ဟွာThank you.
โอเคဒီနေ့ဗီဒီယိုအချင်းချုပ်ကတော့ကျွန်တော်မိုက်ခရိုဖုန်းကအတန်လွတ်သွားတဲ့အတွက်ကိုကျွန်တော်ရီကော့ပြန်သွင်းထားတာဖြစ်ပါတယ်ဆိုတော့အဆုံးထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာပြန်လေ့ကြအောင်တတ်တာ